ဒီနေ့သာသနာတော်နှစ်2569ခုတော်တော်လင်းလာပြီကျော်9ရက်2015ခုလာပိုင်း15ရက်တနင်္လာနေ့နနခင်ခါကာလမှာစကိုင်းတိုင်းဒေသကြီးမော်ရွာမြို့ဆူတောင်းပြည်မြတ်စွာဘုရားဘောဂရံတိဓမ္မယုံတွင်မှာဆင်းခြင်းပါကြတယ်။ ဒုတိယကြိမ်မြောက်ဓမ္မတဟာယတရားပွဲဖြစ်မြောက်ရေးပွဲမှာကြီးမူးခြင်းပါကြတဲ့အာရတ္တတရားစခန်းပွဲမှာဒီကနေ့နန္ဒပိုင်အာရကုလိုရှင်များဖြစ်ကြတဲ့ဒေါက်တာမောင်မောင်စုချင်းတွင်စေကမိသားစုဒီကနေ့နန္ဒပိုင်ဓမ္မပူဇာကုလိုရှင်များဖြစ်ကြတဲ့မိဘနှစ်ပါးအာရီစုရွိတော်တင်တင်မိုးဦးချင်းမိုးပွဲယုံမိသားစု ဦးမြင့်ဦးတော်မူမူသောတမိမမိမိတန်နိုင်ဦးရှင်မုံတန်နိုင်ဦးနေကြီးွှွန်လက်စိတ်မြင်ပဲကြောမိသားစုတဲ့ဒီမိသားစုတို့ရဲ့ဓမ္မဒနာကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညဒီကနေ့နန်းတဲ့ပေတဘောင်တရဟောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတို့များကိုနာယူကြည်ညိုကြမယ်အတော်ဦးရှင်တို့ ဘာဝနာများပွားများဖို့ရောက်ရှိလာကြတဲ့ယောဂီသူတော်ရှင်တို့ကိုဗတ္တရားဟောမှာလို့ဆိုလို့ရှိရင်ဥပရိပန္နတာပါဠိတော်မှာလာရှိတဲ့ပုံနောဝါဒတုတ်တံနဲ့ဒီပုံနောဝါဒတုတ်တံကဘုရားဘာသာသူတော်ရှင်ရဲ့စိတ်ထဲနှလုံးထဲမှာများသောအဖြစ်မှတ်သားဖို့ပြီးတာပဲများပါတယ် ตุนาปรันตะไตโกตาธนาภูจั่วเมရှင်ปုံณะโกเมสวาพยาเปรอมุเกเรโอวาทะบ่เนาะปုံณะโอวาทะปုံณะโอวาทะเอริปုံณะโอวาทะตุฏฐะมาอุจินโนมัตตาเสียอธิกะจะเดเตยาเจตนาอัจฉะนะเจตุยะไล่เมเอริมัตตาเสียอธิกะอัจฉะนะเจกะบวมา လက်တွေ့ချပြီးတော့ကျင့်သုံးမယ်ဆိုလို့ရှိရင်များစွာအကျိုးကျေးဇူးထူးမယ်ပေါ့ဒါကြောင့်ဒီပုံတော်ဝါဒတုတ်တန်တူတူလေးကိုဒီကနေ့မနေ့နာယူကျင့်ကြမယ်ဘုရားရှင်ကိုရောမြတ်ကြီးစေတဝန်ကျောင်းတိုက်တော်မှာသတင်းသုံးတော်မူစဉ်ကာလအရှင်ပုံနာမြတ်စွာဘုရားစီကိုရောက်လာပြီးတော့မြတ်စွာဘုရားတဲ့တပည့်တော် မြတ်စွာဘုရားစီကနေကမ္မထံတရားများနာယူပြီးတယောက်တည်းစိတ်ဉာဏ်မှာအချင်းကပ်ပြီးတော့ပြင်းထန်တဲ့လုံလဝရိယနဲ့နိဗ္ဗာန်သို့ဆင်လွတ်သောစိတ်ဖြင့်ဒီကမ္မထံတရားများကိုကြိုးစားအထုတ်ပမယ်ဒါကြောင့်ဘုရားပြီးတော်ကိုအဆုံးမဩဝါဒတရားများဟောကြားတော်မူပါလို့မြတ်စွာဘုရားကိုတရားတောင်းနေရှင်ပုံနာကအဲ့ဒီလိုတောင်းတဲ့အခါကျတော့မြတ်စွာဘုရားကဘာပြောတော်မူဆိုတော့ ကမ္မထံတရားအနေနဲ့ချက်သားပုံနာတဲ့မျက်စိဖြင့်မြင်ရတဲ့မျက်စိနဲ့သိရတဲ့အခြင်းမျိုးစုံယူပါယုံဆိုတာရှိတယ်အဲ့ဒီယူပါယုံနေရပုံမှာသင်ဟာဆွဲ့မဲ့မယ်တက်မဲ့မယ်နှစ်တက်မယ်မျက်နှိုးမယ်ဆိုတဲ့ဒီနန္ဒီဆိုတဲ့သဘောတရားတက်မဲ့ခြင်းပေါ့ဒေဝကောက်ရင်တော့လောဘပေါ့နော်အဲ့ဒီတရားတင့်တန်တာမှာဖြစ်မယ်ဆိုလို့ရှိရင် အဲ့ဒါဒုက္ခဖြစ်ခြင်းပဲတဲ့နန္ဒီတမှုတရားဒုက္ခတမှုတရောလို့အဲ့ဒီမှာဟောဒီစကလုံးလေးကဒါမှတ်သားစရာစကလုံးပါပဲနန္ဒီတမှုတရားဒုက္ခတမှုတရောတဲ့နန္ဒီတမှုတရားနှစ်သက်မှုဖြစ်ပြီးတမက်မှုဖြစ်ပြီးဆိုရင်ဒုက္ခတမှုတရောအဲ့ဒါဆင်းရဲဒုက္ခဖြစ်တော်တာပဲတဲ့တကယ်လို့မျက်စိနဲ့မြင်ရတဲ့မျက်စိနဲ့သိရတဲ့ ဒီယူပါယုံနေရပုံမှာနှစ်သက်မှုဆွဲလမ်းမှုမျက်နှာမှုမရှိဘူးဆိုရင်တော့နန္ဒီနေရောတာဒုက္ခနေရောတဲ့ဆွဲမမှုမရှိတဲ့အတွေ့အကြုံအဲ့ဒါဒုက္ခချုပ်ခြင်းပဲတဲ့ဒါကယူပါယုံနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောတာပေါ့နော်နောက်ဦးရှင်တို့ပြည့်တတ်ပေါင်းတရားဟောတို့ဒီလောက်ပြောလိုက်ရင်ရှေ့ဆက်ပြီးတော့တရားကိုနှလုံးသွင်းနိုင်မယ်ထင်ပါတယ်အဲ့ဒါပါလဲဆိုတော့နားနဲ့သိရတဲ့နော်နား
ရင်သူလည်းပဲနန္ဒီသမုဒယဒုက္ခသမုဒယ
ဆွမ်းမဲ့ခြင်းဖြစ်တဲ့အတွက်ကြောင့်အဲ့ဒါဒုက္ခဖြစ်တော့တာပဲအဲ့ဒီအတန်မျိုးစုံရဲ့အပေါ်မှာဆွမ်းမဲ့မှုဖြစ်အောင်မဖြစ်အောင်ကြိုးစားအထောက်နိုင်မယ်ဆိုလို့ရှိရင်နန္ဒီနိရောဓဒုက္ခနိရောဓဆွမ်းမဲ့မှုမရှိတဲ့အတွက်ကြောင့်ဆွမ်းမဲ့မှုချုပ်တဲ့အတွက်ကြောင့်ထိုလောဘကြောင့်ဖြစ်ပေါ်လာမဲ့ဒုက္ခတွေလည်းပဲချုပ်ငြိမ်းသွားတယ်ပေါ့ဒါကြောင့်ဒုက္ခဘာ
တွေ့ရတယ်နော်နန္ဒီဆိုတဲ့ဆွဲမဲ့မှုဖြစ်ရင်ဒုက္ခဖြစ်တယ်နန္ဒီဆိုတဲ့ဆွဲမဲ့မှုချုပ်ရင်တော့ဒုက္ခချုပ်တယ်အဲ့ဒါလို့မြတ်စွာဘုရားကရူပါယုံနဲ့ပတ်သက်ပြီးတော့တတ္တယုံနဲ့ပတ်သက်ပြီးတော့နောက်နှာခေါင်းဖြင့်သိရတယ်အမျိုးမျိုးသောအနံ့လို့ဆိုရမယ်ကန္နာယုံနောက်လျာနဲ့သိရတယ်မျိုးမျိုးသောအရာလားလို့ဆိုရတယ်ရတ္တယုံနောက်ဒီခန္ဓာကိုယ်နဲ့တွေ့ထိပ်ပြီးတော့သိရတယ်အမျိုးမျိုးသောအတွေ့အထိလို့ဆိုရတယ်ဖောတဘာယုံနောက်ဦးဇင်းတို့စိတ်နဲ့တွေ့ပြီးတော့သိရတယ်ဓမ္မယုံအာယုံဘယ်နှပါတော့6ပါအဲ့ဒီအာယုံ6ပါရဲ့ပုံမှာဆွဲမဲ့မှုဆိုတဲ့နန္ဒီဖြစ်ပြီဆိုလို့ရှိရင်အဲ့ဒါဒုက္ခဖြစ်တာပဲတဲ့အဲ့ဒီအာယုံ6ပါရဲ့ပုံမှာဆွဲမဲ့မှုဆိုတဲ့နန္ဒီကိုခြုံငင်းအောင်လုံးနိုင်မယ်ဆိုရင်အဲ့ဒါဒုက္ခချုပ်တာပဲတဲ့တချို့တရားလေးတွေကတူတူလေးနဲ့အလွန်တရာအရေးပါတယ်လို့မဆိုနိုင်ဘူးလားဒီတော့ပိဋကပေါင်းသူတော်ကတော့မှတ်ရမှာပါနန္ဒီတမှုတွေဟာဒုက္ခတမှုတွေရောဆွဲမဲ့မှုဖြစ်ရင်ဒုက္ခဖြစ်တယ်နန္ဒီနိရောဓဒုက္ခနိရောဓဆွဲမဲ့မှုချုပ်လို့ရှိရင်ဒုက္ခချုပ်တယ်တဲ့ဒါရှင်ပုံနာဝမြတ်စွာဘုရားအချင်းချုပ်ခေါ်တဲ့တရားပေါ့နော်ဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဟာပိဋကတော်ရဲ့စိတ်ထဲမှာဥပ္ပိရောရှင်းလင်းသွားစေဖို့ဒီပြင်ဒေသနာတစ်ခုကနေပြီးတော့ဆက်ဆက်မှုရှိတဲ့အကြောင်းအရာတွေတစ်ခုကိုဖြည့်ဆွက်ပြီးတော့ပြောခြင်းနေတယ်ပေါ့အဲ့ဒါကပါလဲဆိုတော့ဦးဇင်းတို့ခန္ဓာဝကတန်ရုပ်ပါဠိတော်မှာဒေဝဒဟတုတ်တံဆိုတာရှိတယ်ခါရပါမယဟန်တွေကနိုင်ငံရခြားတိုင်းတစ်ပါးကိုသာသနာပြုကြွမယ်ဆိုပြီးတော့မြတ်စွာဘုရားကိုလာရောက်ပြီးတော့နှုတ်ဆက်ကြတယ်ကာရဝပြုကြတယ်အဲ့လိုမြတ်စွာဘုရားကိုလာရောက်ပြီးတော့နှုတ်ဆက်ကာရဝပြုတဲ့အခါမှာမြတ်စွာဘုရားကခြေသားတို့သင်တို့သွားကနေမှာသင်တို့ရဲ့နောင်တော်ကြီးဖြစ်တဲ့ရှင်သာတိပုတ္တရာကိုတွေ့ပြီးတော့သွားကြအောင်ရှင်သာတိပုတ္တရာကြီးကိုဝင်ပြီးတော့သွားကြအောင်လို့မြတ်စွာဘုရားကဟိုအတိတော်မူမြင်တော်မူတဲ့အတွက်ကြောင့်အဲ့ဒီရန်တွေကိုရှင်သာတိပုတ္တရာကိုရောမြတ်ကြီးစီကိုလှုပ်တယ်ရောက်တဲ့အခါကျတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကအဲ့ဒီယဟန်တွေကိုနော်တရားစကားပြောတယ်ပေါ့ဘာပြောရုံဆိုတော့ငါရှင်တို့တဲ့နိုင်ငံရခြားတိုင်းတစ်ပါးမှာပညာရှိလို့အမိခံထားတဲ့ရောတမနာပြမနာတွေရှိတယ်မင်းတွေပုံနာတွေရှိတယ်အဲ့ဒီပညာရှိလို့အမိခံထားတဲ့တမနာပြမနာမင်းပုံနာတွေကတကယ်လို့သင်တို့နဲ့တွေ့တဲ့အခါမှာသင်တို့ကိုမေးကြလိမ့်မယ်တဲ့သင်တို့ရဲ့ဆရာဂေါတမဗုဒ္ဓကဘယ်လိုအယူဝါဒရှိတယ်လဲလို့မေးရင်သင်တို့ဘယ်လိုမျက်ဖြေရမလဲတဲ့ဒါလည်းပဲစိတ်ဝင်စားစရာကောင်းတယ်နော်သင်တို့ရဲ့ဆရာဂေါတမဗုဒ္ဓဟာဘယ်လိုယူဝါဒရှိတယ်လဲလို့မေးရင်သင်တို့ဘယ်လိုဖြေမလဲတဲ့အဲ့တော့ယဟန်တော်တွေကရှင်ဘုရားဒီအကြောင်းအရာတွေကိုပဲသိဖို့အတွက်ရှင်ဘုရားစီကိုအဝေးကြီးကနေတပြို့ကိုလာခဲ့ကြရတာဒါကြောင့်အရှင်ဘုရားပဲဟောပြပါဆိုတော့ရှင်သာရိပုတ္တရာကအဲ့ဒီယဟန်တွေကိုဟောပြတယ်ပေါ့တကယ်လို့နိုင်ငံရခြားတိုင်းတစ်ပါးမှာပညာရှိအမိခံတဲ့ပုဂ္ဂိုလ်တွေကသူတို့ရဲ့ဆရာမြတ်စွာဘုရားဟာဘယ်လိုယူဝါဒရှိကြတယ်လို့မေးခဲ့မယ်ဆိုရင်တူတူတုတ်တုတ်နဲ့ထိထိမိမိချုပ်မိငုံမိအောင်ဖြေဖို့အတွက်လိုအပ်တဲ့ဟိုအဖြေကဘာလဲဆိုတော့ငါတို့ရဲ့ဆရာမြတ်စွာဘုရားသည်သန္နရာဂဝိနည်းခာယီအဲ့ဒီတည်းမှာတော့အဲ့ဒီလိုလေးပြောထားတယ်လူချင်းမမောမှုဖေရှားရေးကိုဟောပြတယ်အယူဝါဒရှိတယ်တဲ့မြတ်စွာဘုရားရဲ့အယူဝါဒအနှစ်ချုပ်ကလူချင်းမမောမှုကိုဖေရှားရေးတဲ့ဒါမြတ်စွာဘုရားရဲ့အယူဝါဒရဲ့အနှစ်ချုပ်ဟုတ်လားလူချင်းမမောမှုကိုဖေရှားရေးဝါဒသန္နရာကဝိနည်းခာယီအဲ့ဒါလို့သင်တို့ကဖြေခဲ့မယ်ဆိုလို့ရှိရင်အဲ့ဒီပညာရှိဆိုတဲ့ပုဂ္ဂိုလ်တွေကဒီတိုင်းနေမှာမဟုတ်ဘူးတဲ့သင်တို့ကိုဆက်ပြီးတော့မေးကြလိမ့်မယ်အဲ့ဒါဘယ်လိုမေးနိုင်လဲဆိုတော့နေပါဦးသင်တို့ရဲ့ဆရာဂေါတမဗုဒ္ဓက
ลูจิมบะมอมมุโกเผชายีอยู่วาระชื่อเลยสรุษิยเปเตหาริเยปอมาผิดปอลาเมลูจิมบะมอมมุโกเผชายามาดงลูตะเส้นตะปี้รอเมียนๆๆเลยเมเด้เข้าล่ะอะดุเมเด้คามาตินุวาคันนา 5 ပါးရဲ့ပုံမှာလူจิมบะมอมมุဆိုတဲ့လောဘကိုဖေရှားရမယ်လို့ခေါ်တယ်လို့တင်တော့အလို့ဖြေပါတယ်ဒါဥစဉ်ကအနှစ်ချုပ်ပြီးတော့ပြောလိုက်တာပါနောက်တစ်ခါမှတော့ဥစဉ်တို့ ယုအစုဝေးလို့ဆိုတဲ့ယုဘခန္ဓာရှိမနေဘူးလားရှင်နော်ခံစားမှုအမျိုးမျိုးရဲ့အစုအဝေးလို့ဆိုရမယ်ဝေဒနာခန္ဓာပြုလို့မှုရှိဆုံးမှုအမျိုးမျိုးရဲ့အစုအဝေးလို့ဆိုရမယ်သင်္ခါရခန္ဓာတိမှုဝိညာဉ်တို့ရဲ့အစုအဝေးလို့ဆိုရမယ်ဝိညာဉ်ရဲ့ခန္ဓာနော်အစုအဝေးကြီးအစုပုံကြီး၅ခုပေါင်းစုထားတာကိုပဲဒါ၅လို့သူလို့ဆွဲလန်းပြီးတော့နေကြတယ်ဒါဆိုကြပါစို့ဥပါဒနာခန္ဓာ၅ပါးပေါ့
ဒီလိုဖြစ်ရင်ဒုက္ခဖြစ်ပါတယ်နှစ်ချက်ရှိပြီနော်အဲ့ဒီလိုဖြစ်တဲ့အခါမှာအဲ့ဒီပညာရှိဆိုတဲ့ပုဂ္ဂိုလ်တွေကဆက်ပြီးတော့မေးကြလိုက်ဦးမေးတဲ့မေးနိုင်စရာအကြောင်းရှိတယ်အဲ့ဒါကဘာလဲဆိုတော့ဘယ်လိုအဖြစ်တွေကိုမြင်လို့လူခြင်းမမုံမှုဆိုတဲ့အဲ့ဒီဆန္ဒကတဏ္ဍာလောဘကိုဖယ်ခွာဖို့တင်လို့ဆရာမြတ်စွာဘုရားကဟောရတာလေလို့သူတို့ကဆက်ပြီးတော့မေးလာစရာအကြောင်း
jin me mo mu ma ba a bi di mian si lo lo jin me mo mu go be kwa bo dwa ho ya da rong lo me la sia a chang si de de a de lo so lo si yin lo jin me mo mu ye a bi go bu ma ma nyin nai ne ti da mian da de a phi de ya shin da ri bo da ko ro mya ji ye tu nyan so ne thau pya le lo so ya ba so no a da ba rong so rong lo jin me mo mu ma kin ne pu go ha swe lan ta me mu ma kin ne pu go ha तू स्वयं ठारे तू तब में ठारे तू लोजिन ठारे तू याजिन ठारे सो लगा जो वेरे खाना आवाज़ बोलो ठी खाना आवाज़ टम्यू टम्यू पाउप्यां भी प्याऊले भी सुराने ऐरी पोगो हा तो काबड़ी देवा तो खा तो मना दा उबाया ता सुरे मलूला अड़े सिंह तो खा रे तू ये तना मा पिलाले मेरे अरा लोजिन में मोमु ये अभी पहिरे तेरे बिवा� लोजिन ले रहे बोको डोका पिये डोला भें तब जो ये नहीं नो या ये नहीं मुनो को लोजिन ठारा मिसी उटम में ठारा मिसी उ में मोटा रा मिसी उसे तू तू अरारे ब्लाउ पे ब्यासी ब्लाउ पे पाव बियां हो ला तू तो बहुत दूर साउंड रा भें ठगे रंगा रो अरी तो पावाटे आ रे ना अरी लो पाव बियां ने पाव्यां नीरे याजी हो कोवा स्वम मीरे खाजरो ती पाव्यां मुगाबे ती स्वम नीरे पोगो को निश्चत लोग में पिला ताकारो उसे ने पाव्यां मुगा तुम युद्ध में पिछ मुगा निश्चत दे लो सुरागा अबोया मा देखे देखे कारो स्वेलं मुगा निश्चत आवा कोवा स्वेलं मु में मोमु में शिवु स्वेन तो दुबलो वे पाव्यां नीरे सी अरागोवा स्वम मिलो राले अरारे पाव बियाने कमा कोमा नलों सेवन सेन्ये जाया ला ताजम बीता बांगड़ा रोटी चका लोंडिया माती दाते शारे अच्छा लो सोने मारे ना कुलवा जी माँ जैसी निजा रावे ले निजे ने म्या निया अतीरी माँ जैसी निजा रावे अरे जैसी निजा रे वो मिमिरोवा स्वेलं मुले मशी मेमो मुले मशीरो अरारे ब्लाउ पे जैसी को मा टोंग लो चाव चारे दबो सीसिया कुसिया पिया रे दबो शीरला मशीरो तादरे निरे माले जाने या रावे टियाव जगा टियाव नाले जाने या रावे टीपीएसी मुरे होला तो दो अलारे का कुसी थे मा सोलम में मोटारे ऐजारे महुदे डे जाऊं तो दुबलाऊं पे पीएसी सी थे मा सिंह रे सुरा मशीरो कुसोलम ठारे में मोटारे सोयें दो अलादीदी लीवे म ताजाओं देखे देखे सी सिंह कुसिंह पिया रे सुरा भाजाओं नों लो अपशिषा जी हैं ती स्वेलम में मों मुख सुरा उत्तबीरो तू यहाँ रे बो ताजाओं बे अभी को मिल लो ती स्वेलम में मों मुगो बे क्वाखाई ना रे लो मे हैं को स्वेलम ठारे याजी पियसी रे कामा स्वेलम में मों मु मगेनो बो कुदी तेजाबो सोयें कुसोयें
ဆွေလမ်းမမုံမှုကိုဘယ်ခွာရမဲလို့ညှက်စွာပြဟောတာလို့ဖြေပါတဲ့နောက်ဆက်ပြီးတော့သူတို့ကမိရလိမ့်မယ်တဲ့ဘယ်လိုအကျိုးကိုမြင်လို့ဆွေလမ်းမမုံမှုကိုဘယ်ခွာခိုင်းတာတော့ဆွေလမ်းမမုံမှုမရှိအောင်လုပ်လိုက်မယ်ဆိုလို့ရှင်ဘယ်လိုအကျိုးကျေးဇူးတွေဖြစ်ပေါ်လာနိုင်တော့လို့မေးတာပါပဲအဲ့လိုဆိုရင်တင်တို့ဖြေရလိမ့်မယ်တဲ့ဆွေလမ်းမမုံမှုကင်းတဲ့ပုဂ္ဂိုလ်လူချင်းတတ်
ตุมาสุยิงเดียงกูจุ้ยเสียสิเสียกูเสียพิเสียเปลี่ยนสวาเป็นมันเสียจังไม่ใช่หูเด็กอิมเมตันฉันตากวนยาเลยตาตากวนยาเลยถ้าจะมีสวาเพียก็สวนลำบะมอมุกเพียขวาบุหัวเอาละสวนลำบะมอมุกเพียนายเนี่ยดูขันยิ่งเนี่ยจูจีรูสีเด็กถ้ายังพิจารณาตัวเราเนาะมีสวาเพียอยู่วาระนี่ชัวบาลเลลุเมียเนี่ย เนาะส่วนลำบะมอมูกเพคว้ายิบเช่นบาร์เลยคุณเลเวอุจิโนเชมปูน่าหูมีสวาเปียฮอนีนะเนาะอายุงชาวบ้านเย่บอมาส่วนลำบะมอมูกพี่เย่เนาะเอร่าดูคำพิจารณาไปเลยอายุงชาวบ้านเย่บอมาส่วนลำบะมอมูกชูอ่างลูนัยเมื่อส่วนเนาะเอร่าดูคำชูริเมย์เลยนันดีตมุริยาดูคาตมุริโยเนาะส่วนลำบะมอมูกพี่เช่นดีดูคำพิจารณาไป นั่นดีนี่รอดอกขันนี่รอดส่วนลำบะมองบุชูเช่นดีดอกขันชูเช่นไปเก็บเราเช่นเนาะเอ๊ะแต่ตัวมีสวาเปียก็ดูจุกเลยเชื่อปูน่าอุตยาห์ฮอร์เลยบ่แล้วฮอร์ก็จะเราเชื่อปูน่าก็ลงวันยาววันตามเช่นเดียวถ้าตัวลงงานเสียงยากตัวเราบ่เนาะที่เราจะทำมาดูอุจิโนดูดูไปเพราะว่าเรามาดีเฉลี่ยวช้าบีรอดตัวไหนมูลูมาลูอุจิเทนเลยเอาละไปยังเรื่องชัวร์ เสียงมิวจงก็มีนี่ละสิเนาะดันมิวจงจานี่ละสิเดอดูเวข้าเลี้ยวสวาอันนั้นเองก็นั่งอยู่นี่ละสิเดอยากได้สัตว์นี่ละสิเดอดูที่สุราการ้องเนาะมีนั่งทานสิเนี่ยว่าเลยเอาละเราสิกูดูที่สุราเลยมีนั่งมีสิว่าสิเนี่ยเดแต่ว่าอย่าเลือดดุยอันนี้ทำบ่ปารีเวดุยละดุยละเอร่าเรียบประมาณสุรามุขเขียวสุรามุเนียวจูซาอัตโตโฮโลเลย อันนี้สวนลำบุเนียงจูซาอัตโตเดชสุราวะแต่ชาตินี้มาบ่าวคุณตรีวิธานที่ตนารอเนี่ยจูซาอัตโตนี่เรนีบ่าวเลยแล้วมีนายจารย์ในนายสารายที่ใดด้วยใดต้นในเนี่ยมีที่อายุนี้วุตรีกับปีโรมามังกังกังตีตีเนียงจูซาอัตโตยังเลยอันนี้ตรีท้าวมีอารมณ์เสียมีเนื้อสุราเลยมีบีเอ็มพีดาบ่าวเลยมีเนื้อมาห้องเราถ้ามีเนื้อละก็เราถ้าอัตโตบ่เอาเดมโหละ ทีมีนาเลก็ทาวราเจตินีเรตบ่มาหูหูเนาะจ้าเรศุราเลเวมีจ้าเรามาหูหูจ้าบีบีตัวเลยเราถ้าจ้าเราก็อดีตถ้าจ้าเจมเบเอร่าเลบีตัวเลยเราถ้าเสจ้าเลยดูเลบีตัวเลยเดลเลจ้าบาเลมีนาเลมีบีบีจ้าเราเลจ้าบีบีตัวบ่าวไม่รู้ที่มาเลยเนาะในการที่มาอีกแล้วอดีตเลเวอันนั้นมีโจอยากทำมีโจดูทีมีโจดูจ้ามีโจ อากงน้องหามพี่บอลอะไรไม่ใช่เราพี่บอลอะไรไม่ใช่เราพี่เดียสุดาอะไรจังเดียร์ได้สิเนาะพี่ด่าบ่เขาเดมบอลอะไรจังสิเนี่ยไม่พี่เอาไม่รู้มาลุลุไม่ยังเนาะพี่ลาวิสุโลจีเนี่ยตู้ตัววะตู้ตัวโกก้าตาบับพี่ตัวมาดูพี่สีชอบเบลตัวเมย์ตาเด็กขึ้นได้เลยเล็กขนาดตัวดีตัวตัววะสิเอาละพี่บีเอพี่ยาเลยเมย์พี่สียาเลยเมย์ตาดีตัวโกเวสิเอาละไอ้ได้ยัง พี่ได้พี่ได้นะที่อายุนี้กูแต่ดีเนี่ยที่มันพิวพิวเราก็ยุ่งใส่พี่เราที่มันไหนไหมชุ่มมันไหนไหมสุโลจีที่อายุนี้ตัวตัววะมันพี่เด็กมันมีเจนตัววะกูไม่ตีไหนมูละตีไหนเนาะมันมีเจนตัววะกูตีบัวเดียบบ่าวน่ะอัตโตเนียมาอัลลอฮ์อัจจีจีเอเช่เอาละมันมีเจนตัววะกูตีเนี่ยมันมีเรื่องตัวเจ้าเพราะว่ามาบารีพิลุมาอากาศมาหกผู้ชราอู อดีตโบกฮะเด็กชีวีเนี่ยน่าเลยนายเดียวเอาละถ้าจะมีเชื่อปอลาบีเรนเอาชอบยาวตัวเรื่อยสุดเลยเชื่อกูตีบุลอยยี่จีเลยถ้าว่าเลยเป็นเชื่อได้เชื่อได้นะตีเมื่อส่วนเอริเชื่อกูไม่ตีเจ้าลูกไม่ยาวอดีตก็กูรู้ยามาว่าเชื่อเนี่ยเราตีไรพูดไปเอาละเอร่ากูขนาดตีองจูซะจะยังตัวดูจะว่าเบาตัวเอาละเชื่อหน้าเรื่อยเดียว ไม่ใช่เราคงทรงตัวไปถ้าเราทำเสียได้เอร่าเลยไม่ใช่เราเราทำสับเสียได้พอเอตโลมิโอเดลเซฟเสียได้
Dalaza aripshe dainro ayariha, kumpyaudware. Teachago, or the bobo posuraga, she dime she dine tini buddha, lo ate. Tayam yaswapa, ribana, dotema, babepshe, bazana di, rahu, di laipa, di on lupa. Adlo hotara, hola, she dine di loche, ho, abanjara, pari di mirosero. Pichin will let the me, Pichin will let the me. No, Pichin, Pichin, so that will be lavish, Taragaramaro, you know, a long time bushi, a dinyam, or Yarilum, so Namula, so nightly. Pardon, no, so do cargo subbido titore, a jong shire. A so may I was so that would subbido titore, a jong shire. Elo Nicola de Aru, yea, Lisa Doka, and that dago, TV, so low she, Dinit a kaitama, Baswemba Muma Pisia, a jong. Meshiu, Tegatana swimming whoopsie day, Suraga. Do no nation shame, Joa, Kaune, Tianuba. Not do do go go, Logene, Yajene, Sura. Kaune, look Tianuba. No, eh, Dahad came a calm moosura, Dinit Kaitama. Logene, my mom move, Domenica Pesazia, Lodala. Lo, Macomulo, Dijin, Divine, Logene, my mom move, Penny, Jimmy, Logo, Masuna Mula. ကောင်းတယ်လို့ထင်နေခြင်းဒီပင်နဲ့လူချင်းမမောမှုကိုဖြစ်အောင်လုပ်ရရှောင်းနေတယ်လို့မဆိုနိုင်ဘူးလားအေးဒါကြောင့်အဝိဇ္ဇာနဲ့တဏှာဆိုတာအဲ့လိုအပြန်အလှန်ကျေစုပြုနေတာနော်ကောင်းတယ်လို့ထင်တာကမာရွင်မှုအဝိဇ္ဇာပေါ့လူချင်းနေဆိုတာကတော့လောဘတဏှာပေါ့ဟုတ်လားမကောင်းတာကိုမကောင်းဘူးလို့သိတာကတော့အဝိဇ္ဇာပေါ့ဉာဏ်ပညာပေါ့မကောင်းဘူးလို့သိရင်လူချင်းမှုမဖြစ်ပေါ်တော့တဲ့သဘောမကောင်း
dukkha nirodho ba hola ta jang pita paung tu daw lo shu ma bwa mya mu pyu dai ma ko dukkha ko chou aw ko dukkha ko yoe twa aw da chu sa a thau ni da ko ma phit ni de dukkha ko bju ba ma shoe cha pe nai ne a ni tha ma shi u tu mya ma phit ni de dukkha ko le ko wa lai pi lo shoe cha pe lo ya de a ni tha ma shi u ko ko dai me ko atwe chu sa a thau ya de da jang ko atwe a ko sia so da Ku juza atu tare aja bo mawe mudi ni de. Tajau adahi adano nato kuku aku ya me sura. Ku ma shi de aswansa wo tobi do lutin lutai dago lulai chendi ben leya. Da kuku aku ya shi o. Da juza lai de. Deo ku deo. Deke aji deke be ma kunyi pe ma lu mea wu no deka idu ma imia. Tajang be da bang tu da wong do. Nandi temu de ya doka temu de yo. Swami mubshi bi soye no sinye dokha bshi dora be. Nandi niroda dokha niroda. Swami mubshi bi soye no ara dokha chuli me. Ara simpo na wamya swabya hore. Betama owa da go no. Adalo adu juli ho biro. Simpo na wamya swabya ga me ne. Po na are. Ngadi ga di owa da di di adi na go na yu biro. Den aku be go toma ro. Lo simpo na ga ya swabya are di biro. Tu na prada da yu go toma biya. Ada mesra biaga babin si dong sura, pounare tuna baranda tainari ha, alonde yama chantang ketan ede, alonde yama sure bo tulure de biaga, ada de edi jau toa bisoye, akeri mia tuna baranda tainari ha, dengo chanjan chantang ketan da, joja me suja me seja me suru si ye, tembelo ne male ede, tembelo lo male. ตุจุงลาได้อัคคะแก้โกติมบลูผีชินมะเลลุเมยดามาเวเมยได้คาจิรอชินปุณณะกะเมสวะพะยาเดตุณะปรันตะไตงโกยောက်เดคามาอะเกยุเมยตุณะปรันตะไตงนาริกะพะยารีโรโกเสจะเมสุจะเมจันทันเดสกะรีเนชุ่ยเฉจะเมสุโลชิยะตะบี้รอสิเทมาคุเปียวดุลุตวีบะเมเดอะดิตวีกะบารงซอรออ๋อตุณะปรันตะไตนาริกะงาโกเสยุเมเสจะละเกเนเมปอกจะวูเกเนเมปอกจะดีวูถ้าจองตรุฮา Toja babi de lu, toja babi de lu, tapi lo adlo senda biro. Si dia mampir bolade, no? Asyam biem mu jom si bolane ini. Toja domna da dia rego, pesan ay aw tu juza mebo. Jantan ay zgarin ne, seye cuci mu piu la bisoye. Oh di lau pe piu jara, tu ma aku kene mu tu jari bulu, adlo dua biro, tu ya si dia ma. Oh belum ma, naun siam mesia. Si dia ma begri cile ijen aw. Tujuh zaman itu. Kalau mesra biarlah disentuh biro mire, bau nare,
အကယ်၍သူနာပရန္တာတိုင်းသားတွေကချုပ်ချယ်တဲ့စကားကြံထန်းတဲ့စကားပြောယုံများမကားဘဲနဲ့တင့်ကိုခဲနဲ့ထုကြမယ်ပြစ်ကြမယ်ဆိုတဲ့အခါမျိုးကျုံလာမယ်ဆိုရင်တင့်ဘလို့ရင်ဆိုင်မလဲအဲ့ဒါကိုတင့်ဘလို့ဖြေရှင်းမလဲအဲ့ဒါရှင်ဘုံနာကမြတ်စွာဘုရားတဲ့အကယ်၍သူနာပရန္တာတိုင်းသားတွေကခဲနဲ့ပြစ်ကြပြီဆိုလို့ရှိရင်တူနာပရန္တာတိုင်းသားတွေကငါ့ကိုခဲနဲ့ပြစ်ယုံမယ်ပြစ်ကြ
ဒီတော့조사အထုတ်မေးတယ်။ဟောဒါလေးကမကြခဏကြားဖို့နေကြဒေသနာလေးပါ။သို့တော့ဟောတဲ့လူရောပြောတဲ့လူရောနားထောင်တဲ့လူတွေရောဒီအချက်ကလေးကိုတန်းနိုင်တဲ့များပေါ်ရဲမှာချပြီးတော့ထိုက်တလောက်။ဂျူစာအထုတ်ကြည့်ဖို့လိုမယ်ဆိုတာလေးကိုပြောခြင်းတို့ဒါလေးကိုအရင်ကပြောတာပါ။ဟုတ်လား။အေး။အဲ့ဒီမှာမြတ်စွာဘုရားက ဟောချက်သားပုံနာတွေတကယ်လို့သူနာပရဏတာတိုင်းသားတွေကတင့်ကိုဒုနဲ့ရိုက်ကြပြီဆိုရင်တော့တင်ဘလို့စဉ်းစားမလဲတင်ဘလို့လုပ်မလဲမြတ်စွာဘုရားတဲ့သူနာပရဏတာတိုင်းသားတွေဟာတပည့်တော်ကိုဒုနဲ့ရိုက်ကြပြီဆိုရင်အော်သူနာပရဏတာတိုင်းသားတွေဟာငါ့ကိုဒုဖြင့်ရယုံမယ်ရိုက်ကြလားဒါနဲ့မခုတ်ကြသေးဘူးဒါကြောင့်သူတို့ဟာတော်ကြပါတယ်လို့အဲ့ဒါလိုစဉ်းစားပြီးတော့တပည့်တော်စိတ်ထဲမှာဒုက္ခဒေါ
ဒီနေ့ဘုရားရှင်သာမလဲသူ့နာပရန္တတိုင်းသားတွေကငါ့ကိုဒါနဲ့ခုတ်ယုံမဲ့ခုတ်ကြသေးတာဒါနဲ့အတိတက်တဲ့အရှင်ကိုမရောက်သေးဘူးအဲ့ဒီအရှင်ကိုသူတို့မပြုကြသေးဘူးဒါကြောင့်သူတို့ဟာတော့ကြပါလေလို့အဲ့လိုရှင်သာပြီးတော့သူ့ရဲ့စိတ်ထဲမှာပြဿနာမဖြစ်အောင်နော်စိတ်ထဲမှာကိလေသာဖြစ်တယ်ဆိုတာစိတ်ထဲမှာပြဿနာဖြစ်သွားခြင်းတမျိုးလို့ဆိုနိုင်ပါလေဟုတ်လားအဲ့သူ့စိတ်ထဲ
ဒါနဲ့တင့်ကိုအတိတ်တက်ချပြီးဆွေရင်ကောတင်ဘလိုလုပ်မလဲတဲ့ဟောနောက်ဆုံးအချိန်တော့ရောက်လာပြီနော်အေးအဲ့ဒီလိုမေးတဲ့အခါကျတော့ရှင်ဘုံနာကမြတ်စွာဘုရားတဲ့ဟောဒီသာသနာတော်မြတ်ကြီးမှာတချို့သောဉာဏ်တွေဟာကိုယ်နဲ့အတက်ကိုအလွန်ညှင်းဝေးတဲ့အတွေ့အကြုံကိုကိုယ်ကိုတတ်တည်ဖို့ကြိုးစားကြတာရှိတယ်တဲ့နော်ကိုယ်ကိုယ်ကိုတတ်တည်ဖို့အတွက်နှင်းမျိုးစုံနဲ့ကြိုးစားကြတယ်လ
ရှင်တော်ကလည်းဝွကျွေးလဲပါလို့ရဟန်းတော်တော်များများကိုကိုကိုတတ်သေးကြတာတွေရှိတယ်တချို့ကကိုကိုကိုတတ်သေးဖို့ဘလို့တဲ့နေရာမှာဟိုသူများကိုတတ်ခိုင်းတာလည်းရှိတယ်အဲ့ဒီအကြောင်းပြောရရင်တော်တော်အံ့ဩစရာလည်းကောင်းပါတယ်အေးအဲ့ဒါကိုရှင်းပုံတာကထောက်ပြပြီးတော့သူစဉ်းစားမယ်ပေါ့နော်ဒီတာဝနာတော်မြတ်ကြီးမှာကိုနဲ့အသက်ကိုညီငွေလို့ကိုကိုကိုတတ်သေးတယ်လို့ရှိတယ် အခုသူတို့ကငါ့ကိုတတ်ပေးကြတယ်ဒါကြောင့်သူတို့ကတော်တယ်လို့ပဲစဉ်းစားမိတယ်ဟုတ်လားကိုကိုကိုတတ်စရာမလိုဘူးပေါ့ဆိုလိုတဲ့အတိတ်ပဲကနော်သူ့ဟာကအဆုံးဆုံးအထိဘဝမှာဘာမှဖြစ်လို့မှစိတ်ထဲမှာဒေါသမဖြစ်စရာဘူးဆိုတဲ့အတွေ့အမျိုးတွေးထားတာဟုတ်လားအဲ့တော့မြတ်စွာဘုရားကတာတုခေါ်တယ်ဒီရှင်ပုံနာကိုတင့်မှာအလွန်နူးညံ့တယ်တင့်ရဲ့စိတ်ရဲ့တုံ့ပြန်မှုဟာအလွန်နူးညံ့သိမ
ဒီကိစ္စတွေမှာဒုက္ခမဖြစ်စီပဲနဲ့ကြော်လွှတ်ဖြတ်တန်းနိုင်လိမ့်မယ်လို့ယုံကြည်တယ်ဆိုတဲ့သဘောမျိုးမျက်စွာပြပြောတာအဲ့ဒါနဲ့ပုံနာကိုလှုပ်လိုက်တာပဲသူနာပရဏတိုင်ဟုတ်အဲ့ဒါအဲ့ဒီရောက်တဲ့အခါကျတော့ရှင်ပုံနာကတကယ်လဲနူးညံ့သိမ်မွေးတဲ့သဘောဆိုတော့ဟောသူ့ကိုဘယ်သူမှမခဲနဲ့ဖြစ်တယ်ဒုနဲ့ရိုက်တယ်ဒါနဲ့ခုတ်တယ်ဆိုတာလည်းပဲစားထဲမှာမှတ်တမ
Hola, Pido, Tuo Longin Yore, the Gamaji, Naya Long, Ria, Pio, to Lope, Pido Tuo Gin Yore, Yam Pujare Bogore, Tamia Jibe. Now do I, Eriwa, Mabe, Yanam Sede, Shimbona. So, to Jore Zagarega, Putus and Tiaon in Joano, Yanam Shedwama, Blue Webshi Bolare, Chindi Zuri, whom so. ကျော်လွှမ်းနိုင်ဖို့ဆိုတာကဒါပါခက်ခဲမှာမရှိဘူးပုထုဇဉ်တရားအနေနဲ့အခက်ခဲဆိုတာအယံမကြည့်ဘူးလားကြည့်တယ်အဲ့ဒါအဲ့ဒီဝါရုံမှာပဲသူရဟန္တာဖြစ်တယ်နောက်တော့အဲ့ဒီနေရာကသူ့နာပရဏတာတိုင်းကလူတွေကသူ့ကိုအလုံးကြည့်ညိုရလားအဲ့ဒါအဲ့ဒီမှာပဲနေရင်နေရင်နဲ့ပြိဋိဘံဆံရှင်ပုံနာ
do di ni ama ujino pita bantu ro bantu di di kan jen sore dia, hula, o kene mjeda, do ne jaida, dana kouda sora, bawa ma bana kalau jong buro, adalum yu alu kana bawa ma bana kalau jong buro, ma jong buwa, hula, ari isen ego di kan bo ti, dagar maru ujino chuza zia, ma lo bu sore adebe, tadi pshila eno chuza ama bo, ma pshilo piola ba uzenga. Ado dake dake leduiga bale dake armaru ujinu leduiga bari nempada biro sai tuni jararo bari budi makanai naro dake adi muari ri nempada biro sai tuni jararo haula bale miado apsiano sagadani haula kugo biola re sagadani galebe dase intana nga piore sura dai biro misi bau haula kumbi dazu uchenye kugo ima duru nire lu uchenye piojare sagadani erare nempada biro ตีมะคันနိုင်တဲ့အချက်တွေအများကြီးမရှိဘူးလားရှိတယ်စကားအတန်တွေပြင်ဘာတွေကိုတီးမခံနိုင်အမှုအရာတွေဟုတ်လားသူများကိုမြင်ရဒါကြီးကအချိုးမကြလိုက်တာဒီလိုရကြီးကတော့သဘာဝမကြလိုက်တာသူတို့သူဖြစ်နေတဲ့ကိစ္စကိုကိုဘာမှလည်းလာထိခိုက်သေးတာမဟုတ်ဒါပေမဲ့ကိုတွေးတာကြီးကကိုကိုကိုထိခိုက်သွားစီတယ်သူမဟုတ်တာကြီးကကိုမဟုတ်ဖို့အတွက်အကြောင်းဖြစ်နေတယ် ဒါကသူကသူ့သဘောသူ့ကိုကိုလှမ်းပြီးတော့ထိန်းလို့ရတာမဟုတ်ယူလေးပါယူလေးပါနောက်တစ်ခါဒီမိုင်းပြဟုတ်လားသူကသူလုံးချင်တယ်လို့လုံးမှသူပြောချင်တယ်လို့ပြောမှသူ့တဘာဝသူ့စိတ်ထဲရှိတာသူလုံးချလိုက်မှာပဲလေဟုတ်တယ်မဟုတ်လားအဲ့ဒါကိုကိုကဗကိစနဲ့သူဖြစ်နေတဲ့ကိစ္စကြီးကကိုလှမ်းပြီးတော့ဒေါသတွေဖြစ်သွားစေတယ်လေသူ့ကိုတော့ပြင်ဖို့လွယ်မှာမဟုတ်သူ့ဆိုတာပတ်ဝန်းကျင်ကိုပြောတာပ
ကျန်တာကတော့သိပြီးတော့ဘယ်သူဘာဖြစ်နေနေကိုယ်စိတ်ထဲမှာသိတိမခံနိုင်ဘူးလို့လည်းမရှိဘူးစိတ်ထဲတောင်မရှိတာပဲများပါတယ်ဟုတ်လားအဲ့တော့ဒီခံဖို့ကြိုးစားရတာကဘာလဲဆိုတော့ကိုယ်နဲ့တင်းရင်တင်းဒီထိတွေ့ဆက်ဆံနေရတဲ့လူတွေနဲ့ပတ်သက်ပြီးတော့ဒီခံဖို့ကြိုးစားကြရတယ်အဲ့ဒါကဘာလဲဆိုတော့သူတို့ရဲ့စိတ်တိုင်းမကြဘွေရာကောင်းတယ်လို့ကိုယ်ထင်တဲ့အပြောအဆိုအမှုရာအတွေးခေါ
ဒီနေ့သဘောတွေမြန်ရှိနေသလားလို့လည်းပဲစဉ်းစားတဲ့နေလို့ထင်တယ်။သူအဲ့လိုဖြစ်တာကိုကိုဘာလို့ဒီနေရာနေပြီးတော့အဲ့လိုဖြစ်နေရသလဲ။ဒါဦးဇင်းကတော့လက်တွေ့ကြကြစဉ်းစားကြည့်တာပါ။ကိုစိတ်တူတဲ့အခါတိုင်းဘာလို့တူတာပေါ့ခဏခဏတူတာပေါ့ဦးဇင်းတို့လည်းပဲဟုတ်လား။အဲ့လိုစိတ်တူတဲ့အခါတိုင်းဘာလို့တူတာတော့လို့အကြောင်းရှာရင်ကိုအတူမကြလို့တူရတယ်ဆိုတာပဲတွေ့ရတယ်။ဟုတ်တယ်မ
ตุตุเปียววาซีณีวาซีโลท้าနိုင်เลยดาဖြစ်သွားတယ်ကိစ္စသူတို့ကိုကမထားနိုင်တဲ့အခါကျတော့ကိုယ့်ရဲ့စိတ်ထဲမှာအကြီးအကျယ်အနှောင့်အယှက်ဖြစ်ပြီးတော့စိတ်တွေရတယ်အဲ့လိုအခါမျိုးမှာကိုယ့်ကိုယ်ကိုပြန်မေးတင်တာပေါ့ဘယ်နဲ့ကြောင့်သူမကောင်းတာကြီးကကို့အတွက်မကောင်းဖို့အကြောင်းတရားကြီးဖြစ်နေရတယ်လေအဲ့ဒီအကြောင်းတရားကိုဖယ်လို့မရဘူးလားဟုတ်လားအဲ့ဒီအကြောင်းတရားကြီးကတော့ဖယ်လို့ရ
Padikule, apadikula tenji hoti, wihariya. Yahan ure. Yahan sida bokuha. Kalina kala, tenten liok pade kakalama. Kaala alioswa. Oh, sesu yonsha wai kaune, machina pwai kaune. Ayuni ya boma. Sesu yonsha wai mahofu. Dahatin de resure, ma dali ne ninaye. Toto kaume yelo. Yaswa pia hota shi. Suluraga, todam shi pwaya ayuma. Yidam shi on lunaye, toto kaume. Padikule, sesu pwai kaune ayu. Ada barong sura, todam shi pwai ene yitabo. Ada go, ampadikulan tenji. Dahatin de re ayu di kuup shene. Malung tuan nai lo shi, kuma todam shi sia chau mishi. มะก้าวน่ะยีโหก้าวเนี่ยสุดะอณีถามอยู่ณลงต้วนไหนอ่ะเป้ก้าวเนี่ยสุดะก็ไอ้น่ะยีก็ก้าวเนี่ยโหลสุดะมาห่ออูเป็นโนทีเนี่ยมาสิทธิ์ดูเสียไม่ใช่ล่ะรู้สุดะสิเอริอายุโหไม่เมียรู้สุดะอณีสะอณีเนี่ยณลงต้วนไหนอ่ะล่ะโทษาผิดเสียจะไม่ใช่เอริอายุก็กูจะสิเท่มาสะสุภะอายุไม่หุดอูสุดะตะบงมิผิดตัว
Piro di yanga doshi solution, mida da wawa, no, mida wawa aji me solution lewe. Toda pshisia tuya machina pwe ayo niga, kugo toda pshia, lunai mama ho. Adakuwa, tashi solution lewe, mida pshia, chudayame. Dame jau, ane itam yu jau, situ dia pshia lewe, edago, ane isa, dumaho, dahada dawa walu, adrumu, sena sinye, bibu, lure. Adabjojinaga. Bawama dikanyen dia sora, along dia mal do ade. Nyawa abjen, dekar maru ujendo, si senyare suraga, di dora dia re jama, dora suraga, tejuare dora si re, tamep se me jaime ne me biome su me su biro, hohong de dora si de lo, nobu su re su ye ne ngu jui re su biro, wan ne re su biro, no, su ne de dora le si re, pe dora mship si. Yeda ane pshembe, hola, tajang dini ama dikanyen deyane lebe, koye tanama doda ne au, chuza atogo lorebo, da shembo nam jodare, dikan naine aji idwiri garo, edalau ti bawama da garamado ujinu dudwi, meluwa wu, hola, dudo lebe shieno mukaumula, kauna bo pshela lo shieno, erilo duina yeno kauna bo, tame dekede garo, edalau jiti da garamado ujinu dudwi ga, dikan bo edwe, kakemu meshiwa. Oda mola, mia do apshin baro, dumia biore zaga dani, hola, dumia ye amu yari, kua go neme suye, tata li ne lu jaba lekene, alo alongo nyam shen lo, toda apshin jahala, masuna mola, tola no do dun nevo, psi on lo me suye, ma psi vula, psi de, di na biro ujino na ta dika de ashi dava, dika na go wam psi bola me, ndi ta miu miu, tagaro di ma kando go mea, tagaro zuma le psi den lole. เมียก็ก็นาแลหมู่อภิวันเนี่ยติขันเนี่ยอ๋อจุษาจะยะบ่แล้วทีนี้มาอุจินโนผิดสวดปิ๊ดแล้วเปล่ายินน่ะล่ะอะคูดีโลเตียบาวนาโลกโจษาอัธุเตสรดาดีติขันหมู่สรอิจีด้วยโกโตดละอ๋อเลุยาแลยောက်ติหุล่ะสรว่าสวมแม่หมู่สรทุกข์ยะอจองเตียโกเผยชายายောက်ติโลอภิเลยาฤเนี่ยตุ่ยละเวคาว่าติขันไหนเนี่ยสรสิ่งไม่ตู่เวเนี่ยปู่มาอเนฐานเนี่ยนี้ไหนเนี่ยสรอิจีด้วยหมู่โกเลยเวเม็ดเตียนยောက်มั้ย တရားဘာဝနာလို့အားထုတ်တယ်ဆိုတာစဉ်းစားကြည့်ပါဘယ်လိုအာယုံမဖြစ်ဖြစ်ဖြစ်ပေါ်လာပြီးတဲ့နောက်မရှိတော့ဘူးဆိုတဲ့အချက်ကိုသာရှင်းရှင်းလင်းလင်းတကယ်သိပြီးတော့အဲ့ဒီအတိကိုတကယ်များအောင်ပွားနိုင်မယ်ဆိုလို့ရှိရင်ဘယ်လိုရာကမှစိတ်ကိုအကြီးအကျယ်တုံ့လောက်ချောက်ချားအောင်ဒေါသဖြစ်အောင်လုံးမမဟုတ်ဟုတ်လားစဉ်းစားကြည့်နော်တကယ်တမ်းကဒေါသဖြစ်တယ်ဆိုတာပြင်ပကအာယုံတွေအကြောင်းဆိ
ဟုတ်တယ်ရနော်အဲ့တော့ကိုကဒါကိုမမြင်ဘူးလို့မြင်ထားရင်ကိုယ့်ရဲ့စိတ်ထဲမှာအမြင်ကအလွန်မြင့်မြတ်နေတယ်လို့မဆိုနိုင်ဘူးလားအလွန်လဲတဘာဝကြာနေတယ်လို့မဆိုနိုင်ဘူးလားဆိုနိုင်နော်အဲ့တော့မြင်တဲ့ပုဂ္ဂိုလ်ဟာမမြင်ခြင်းကိုမြင်တဲ့ပုဂ္ဂိုလ်ဟာမမြင်နဲ့အနေထားနဲ့တော့သူဘယ်လိုမှတူမှာမဟုတ်ဟုတ်လားမြင်ခြင်းဒီမမြင်ခြင်းနဲ့တော့ဘယ်လိုမှမတူနိုင်ဘူးတု
ဒီနေ့ခိုက်တန်တဲ့တူနိုင်မှာမလားနောက်တစ်ခါလေးဘုရားမှာကိုကမိမိရောရောပေါ်ပေါ်ဆာဆာနေပြီးတော့ဖြစ်တယ်လို့ပဲနေတဲ့ခါမျိုးမှာအော်အဒီမွားစိတ်တူတွေရလေးကလည်းပဲအကြီးအကျယ်ကိုယ်စိတ်တူတွေအဖြစ်နဲ့နှိမ့်ဆက်နိုင်တယ်ပေါ့ဘုရားတကယ်လို့တတိကလေးနဲ့မေတ္တာလေးနဲ့အေးအေးချမ်းချမ်းနေတယ်ကြီးကြီးလေးနဲ့နေမယ်ဆိုတော့အခါမျိုးမှာဆိုရင်တော့အတော်တော်တန်တန်အကြီးအကျယ်စိတ်တူတွ
ဒါကြောင့်ပိတ္တပံသူတော်ကောင်းတို့တရားကိုကြိုးစားအထုတ်ခြင်းသည်ဒုက္ခရဲ့အကြောင်းတရားဖြစ်တဲ့နန္ဒီလို့ဆိုတဲ့လောဘကိုလည်းလျှော်နေသွားစေနိုင်တယ်ပေါ့ဒါကြောင့်ဘုရားမှာဒီလောဘတက္ကာယနေဖို့ဆိုတာရဲ့တိခဏနိုင်ဖို့ဆိုတာရဲ့အလွန်မအရှိပါတဲ့တရားလို့အရှင်ထင်ပါတယ်အဲ့ဒါအဲ့ဒီအလွန်အရေးကြီးတဲ့အချက်နှစ်ချက်ကိုဒီပုံနောက်ပါတာတုတ်တန်ထဲမှာမတွေ့ရဘူးလားတွေ့ရနော် ဒါမျိုးလေးတွေကိုပိဋကပံသူတော်ကောင်းတို့ကောက်ချက်ဆွဲပြီးတော့စိတ်ထဲမှာစဉ်းစားတက်ဖို့လိုမယ်ဘဝထဲမှာလက်တွေ့ချပြီးတော့သုံးဖို့ဆိုတာဒါကိုရည်ရွယ်ပြီးတော့ပြောတာပါဟုတ်ရဲ့လားအေးအဲ့တော့ဦးဇင်းတို့ဒီတရားမှာဒီပုံနောက်ဝါဒတုတ်တံမှာအဓိကမှတ်ရမယ့်အချက်ကနေချက်ပါတော့နှစ်ချက်ပါတယ်နော်နန္ဒီသမုဒယဒုက္ခသမုဒယနန္ဒီနိရောဓဒုက္ခနိရောဓ
swamen bu pshe yen dukkha pshe te swamen bu chou yen dukkha chou te da ga da bai hou la pi lo belu ani tha su ri be twi twi ko wa tin tin hlyaw pa aw le yo kan aw yon di taw manati ka ra lak kan tha pi lo da go ti khan nai bu chou sa ya me ti ma khan nai lo le be a ra ji ga ba ma a chang thu la da daw mho bu no ko ma da lin dola ri ne a ku lo pshe ya da be a phat tin ne hou la da jaung ti khan nai ne a chi twi go le myin ma aw chou sa cha ya me e အဲ့ဒီအချက်နှစ်ချက်လုံးကိုသတိပဋ္ဌာန်ဘာဝနာကိုပွားများခြင်းအပြင်တိုးတက်အောင်လုပ်ရာရောက်တယ်လို့မဆိုနိုင်ဘူးလားဆိုနေနော်လောဘကိုလျှော့ချတဲ့အပိုင်းမှာလည်းတိုးတက်မှုရှိလာနိုင်တယ်ဒီမခံနိုင်ခြင်းဆိုတဲ့ဒီဒေါသတရားတွေကိုလျှော့ချတဲ့နေရာမှာလည်းပဲအများကြီးတိုးတက်မှုရှိနိုင်တယ်ဒါကြောင့်ပေတာပေါင်းသူတော်ကောင်းတို့ဒီသတိပဋ္ဌာန်ဘာဝနာလုပ်ကိုကြိုးစားအားထုတ်ပြီးတော့နော်ဆွေမဲ
Pilu anto anto dana tila tamari pinya kudu kamu sudru ya suanta dijang. Menyang punya menibang ulim yang tau chang. Yang mau piwaya segong dohu. Padana ang su piwaya gongya tadi.